လူမိုက်ကျော်ဝင်းစင်ကိုတက်ဖြတ်ခဲ့တဲ့လူမိုက်အဖွဲ့ကိုရဲကညာရင်းဖမ်းမိခဲ့ပေမဲ့ဘာလို့ချက်ချင်းပြန်လွတ်ပေးခဲ့တာလဲ။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ရဲ့ channel လေးကနေပြန်လဲကြိုဆိုလိုက်ပါရစေ။ရန်ကုန်တိုင်းကြည်မြတိုင်းမြို့နယ်မှာပြီးခဲ့တဲ့ဒီဇင်ဘာ10ရက်နေ့ညပိုင်းကနမကြီးပြူစောတိခေါဆောင်တယောက်ဖြစ်တဲ့လူမိုက်ကျော်ဝင်းစင်တက်ဖြတ်ခံခဲ့ရပြီးတော့တက်ဖြတ်ခဲ့တဲ့သူတွေကတော့စစ်ကောင်စီကညာရင်းချင်းပဲဖမ်းဆီးနိုင်ခဲ့ပါရစေ။မြန်မာနိုင်ငံရဲ့ပထမဆုံး TikTok ဆော့တဲ့လူမိုက်တူအဖြစ်နာမည်ကြီးသူတူဖြစ်တဲ့လူမိုက်ကျော်ဝင်းစိန်ဟာဆိုရင်လူမိုက်အချင်းချင်းအညိုတေးထားရကနေတဆင့်ယခုလိုဘိုလူလက်စတုံးခံလိုက်ရတာပဲဖြစ်ပါတယ်။ထောင်မင်းသားလို့အများကခေါ်ဝေါ်ကြတယ်။ရာဇဝင်လူစိုးကြီးလူမိုက်ကျော်ဝင်းစိန်ဟာထောင်ထဲမှာဝင်လိုက်ထွက်လိုက်လုပ်နေရင်းနဲ့လူမိုက်လောကကိုကျင်လည်ခဲ့တဲ့လူတစ်ယောက်ဖြစ်ပြီးတော့တရုတ်ဆောင်မြင့်မြတ်ရဲ့ဦးလေးလေးဖြစ်ပါတယ်။ကျေးစားလူမိုက်အချင်းချင်းရန်ညှိုးထားပြီးတော့လူမိုက်ကျော်ဝင်းစိန်အလာကိုစောင့်နေခဲ့ပြီးဓာဖြင့်ခုတ်ကကျော်ဝင်းစိန်ကမလို့ရန်တောင်းပန်ခဲ့တော့လေမသိမချင်းထိုးသက်ခဲ့ခြင်းဖြစ်တယ်လို့ဆိုပါရယ်အလုံးအဖက်ခံလိုက်ရတာက၈ယောက်ကျော်ဝင်းစင်ကိုတက်ပြီးပြန်အထွက်မှာစစ်ကောင်စီတက်ပက်ကင်းနဲ့တိုးပြီးတော့အဖက်ခံလိုက်ရတာပက်ကင်းမှာတော့အမတ်23ကြည်မြတိုင်ရဲစခန်းကရဲတွေပါပါတယ်ဖမ်းဆီးထားတဲ့သူတွေကိုတော့ကြည်မြတိုင်ရဲစခန်းအချုပ်ထဲထည့်ပြီးညာရင်းချင်းစစ်ဆေးတာတွေလုပ်ခဲ့တယ်လို့ရဲစခန်းရဲ့နှီးဆက်သူတူကဆိုပါရယ်လူမိုက်ခေါင်းဆောင်ကျော်ဝင်းစင်ကိုအပြိုင်လူမိုက်ခေါင်းဆောင်ရဲမျိုးသိန်းခေါ်ငမျိုးတို့အဖွဲ့မှတက်ပြက်ခဲ့ခြင်းဖြစ်ပြီးတော့ကြည်မြတိုင်ကြောင်ကြီးလန်းဖုန်းကြီးเจ้าအနီနာမှာရှိတဲ့ယူရင်းပြန်နာမှာဖန်းစီနိုင်ခဲ့ခြင်းပဲဖြစ်ပါတယ်။တချို့ကလည်းလူမကျော်ဝင်းစိန်အသက်ခံရခြင်းမှာတရုတ်ဆောင်မြင့်မြတ်နဲ့လူမရဲမျိုးသိမ့်ရဲ့ဆရာစံနီတို့ရခင်ကကြက်ဝိုင်းမှာညှိခဲ့ဖူးတဲ့ဇလန်းကစတင်ခဲ့တယ်လို့ဆိုပါတယ်။တရုတ်ဆောင်မြင့်မြတ်ဟာရခင်ကကြက်တိုက်ချင်းကိုအထူးဝါသနာပါသူတယောက်ဖြစ်ပြီးတော့ဝါသနာအရနယ်တွေကိုတွားပြီးတော့ကြက်တိုက်တက်ကနိုင်ရင်ကြေးတဝက်ကိုသာယူပြီးတော့ကြံတဲ့ကြေးတဝက်ကိုဘီယာဖို့အရက်ဖို့ပြန်ပေးတက်လေးရှိပြီးတော့ရှုံးရင်ရှုံးချစ်ကိုအပြည့်ပေးတဲ့သူတယောက်လည်းဖြစ်ပါတယ်။မြင့်မြတ်နဲ့လူမရဲမျိုးသိမ်းရဲ့ဆရာစံနီတို့ကြက်ဝိုင်းမှာစကားများရန်ဖြစ်နေကြရင်လည်းလူမိုက်စံနီကမြင့်မြတ်ကိုပားရိုက်ခဲ့တာကြောင့်မြင့်မြတ်ကငိုယိုပြီးတော့ဦးလေးဖြစ်သူလူမကျော်ဝင်းစင်ကိုတွားရောက်တိုင်တန်းခဲ့ရမှပြဿနာတွေတက်ကရန်စားရှိခဲ့တယ်လို့ဆိုပါတယ်။လူမိုက်စံနီရဲ့ခစ်ကုံသွားတဲ့အခါလူမရဲမျိုးသိမ်းကသူ့ဆရာရဲ့နေရာကိုစက်ခံပြီးတော့နာမည်ကြီးလူမိုက်တူအဖြစ်ယနေ့အချိန်အထိရပ်တည်နေခဲ့တာပဲဖြစ်ပါတယ်။ယခုလည်းရခင်ကရန်စားတွေကြောင့်လူမိုက်အချင်းချင်းတက်ဖြတ်ခဲ့ကြတာဖြစ်တယ်လို့ပြောကြပါတယ်။သို့သောလူမိုက်နှစ်ဖွဲ့စလုံးမှာစစ်ကောင်စီကလက်သက်မွေးထားတဲ့လူမိုက်များဖြစ်နေရာကြောင့်ရဲကချက်ချင်းပြတ်လွတ်ပေးခြင်းဖြစ်နိုင်တယ်လို့မှတ်ချက်ပေးမှုတွေကရှိနေခဲ့ပါတယ်။လူမိုက်ကျော်ဝင်းစင်ရဲ့တပည့်တယောက်ကကြည်မြတိုင်လူမိုက်ရဲမျိုးသိမ်းနဲ့ပြဿနာတက်ရမှာအစားပြုပြီးတော့လူမိုက်ကျော်ဝင်းစင်ဟာမကျေနပ်သဖြင့်သူ့လူလေးယောက်ကိုခေါ်ပြီးတော့သွားပြီးဖြဲခဲ့တယ်လို့ဆိုပါတယ်။ပြိုင်ဘက်လူမိုက်အဖွဲ့ကလူမိုက်တွေဟာလူမိုက်ကျော်ဝင်းစင်အလာကိုစောင့်နေခဲ့ပြီးတော့လူမိုက်ကျော်ဝင်းစင်ကိုပဲတက်ဖြတ်ခဲ့ပြီးကြံတဲ့လူလေးယောက်ကိုတော့ပြန်လွတ်ပေးခဲ့တယ်လို့သိရှိရပါတယ်။လူမိုက်ခေါင်းဆောင်ရဲမျိုးသိန်းခေါ်လူမိုက်ငမျိုးဟာကြည်မြတိုင်စံပြ၅စီမှာဂရုဏာနှလုံးသားလူမှုဖူလုံရေးနဲ့သာသနာရေးထောက်ပံ့မှုပရာဟိတအသင်းကိုတီထောင်ထားတဲ့လူတစ်ယောက်လည်းဖြစ်လို့နေပါတယ်။ပရာဟိတတွေကိုဥဆောင်လုတ်ကင်နေတဲ့နှလုံးလားလူမိုက်တူအဖြစ်ရက်တည်ရန်စူးစမ်းနေသူတူလည်းဖြစ်ပြီးတော့လူမိုက်ဘဝကိုလည်းရက်တည်ရင်ပရာဟိတများကိုလည်းရှေ့ကနေဥဆောင်ကလုတ်ကင်နေသူတူလည်းဖြစ်နေခဲ့ပါတယ်။ညာရင်းချင်းပဲဖမ်းမိတာလောက်တာကလူမိုက်အဖွဲ့ခေါင်းဆောင်ငမျိုးတို့အဖွဲ့ပဲအဖမ်းခံရတာကကြောင်ကြီးလန်ဖုံကြီးကြောင်နာကရေရင်းပြက်အနာမှာဘလို့တွေညှိပြီးတော့ပြန်လွတ်ထားလဲမသိဘူးအရေးယူမယူတော့မသိရသေးဘူးအခုတော့ရဲစခန်းကအချုပ်မှာရှိမနေဘူးလို့အတွင်းသည့်ဒူကဆိုပါတယ်စစ်ကောင်စီအရဆိုရင်ရန်ကုန်မြို့မှာရှိတဲ့ကျေးစားလူမိုက်တွေကိုလက်သက်မွေးထားပြီးတော့လူသိရှင်ကြမတည်မချင်းလူသက်မှုကျွလွန်ခဲ့တဲ့လူမိုက်များကိုပါညှိနှိုင်းပြီးတော့လူသက်တရားခံများကိုလည်းပြန်လည်လွတ်ပေးခဲ့တယ်လို့ဒေသခံများရဲ့ပြောစကားအရသိရှိရပါတယ်။ဒါနဲ့ထိုးပြီးအသက်ခံခဲ့ရတဲ့လူမိုက်ခေါင်းဆောင်ကျော်ဝင်းစိန်ဟာရာဇဝမှုပေါင်းများစွာကိုကျူးလွန်ထားသူတူဖြစ်ပြီးတော့2016ခုနှစ်ကဖမ်းဆီးခံထားရပြီးထောင်ဒဏ်85နှစ်ကျော်ချမှတ်ခဲ့တော့လေ2022ခုနှစ်မှာတော့လွန်ငင်းချမ်းသာဖြင့်ပြန်လည်လွတ်မြောက်လာပြီးတော့စစ်ကောင်စီရဲ့စီခိုင်းမှုတွေကိုလှုပ်ဆောင်နေသူတူဖြစ်တယ်လို့လူသိများပါတယ်။သူနဲ့အတူပဲလူမိုက်ကျော်ဝင်းစင်ကိုတက်ပြတ်ခဲ့တဲ့လူမိုက်ခေါင်းဆောင်ရဲမျိုးသိန်းခေါ်ငမျိုးဟာဆိုရင်လေ2011ခုနှစ်ကမြောက်ကလာပါမြို့နယ်နွေတာကီ6လမ်းထိပ်မှာရှိတဲ့ Sister အရက်ဆိုင်ရှိမှာလူတူးကိုဓာတ်နဲ့ခုတ်ခဲ့တဲ့တရက်ခံပြေးတူးဖြစ်တယ်လို့လည်းဆိုပါရယ်ရဲမျိုးသိန်းခေါ်ငမျိုးဟာရန်ကုန်မြို့မှာတပည့်တပန်းနေနဲ့အင်အားတောင့်တင်းနေကြည်မြင့်တိုင်း၅စီးလူမိုက်အုပ်စုရဲ့ခေါင်းဆောင်တူလည်းဖြစ်ပြီးတော့သူ့ရဲ့ပရာဟိတအသင်းမှာလူမိုက်များကိုလည်းဖွဲ့ဝင်အဖြစ်ထည့်သွင်းထားတယ်လို့တချို့ကစွပ်စွဲလို့နေပါရယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီဟာတော်လှန်ရေးလွတ်ဆောင်နေတဲ့သူတွေကိုနှိမ်နှင်းရမှာအတုံးချရန်အတွက်နေမြေကန်လူမိုက်များကိုလက်သက်မွေးမြူခဲ့ပြီးတော့
လူမိုက်အင်အားစုများပုံမတောင့်တင်းလာတာဖြစ်တယ်လို့ဒေတာခန်ရဲ့ပြောကြားချက်အရသိရှိရပါတယ်